မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လေးထုံးပါကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင် Microsoft Word နဲ့ Certificate ပြုလုပ်တဲ့နည်းလေးကိုသင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ Microsoft Word ထဲမှာ Certificate Design လေးတစ်ခုဖြစ်အောင်ဖန်တီးမှာဖြစ်တဲ့အတွက်ကျွန်တော်တို့ Microsoft Word software လေးကိုဖွင့်လိုက်မယ်အခုလက်ရှိကျွန်တော်တို့ဒီမှာ Microsoft Word software လေးက computer ရဲ့ screen desktop ပေါ်မှာအလွယ်တကူတင်ထားတာဖြစ်တဲ့အတွက်သူ့ပေါ်မှာကျွန်တော်တို့ double click နှိပ်ပြီးတော့ကျွန်တော်တို့ software လေးကိုဖွင့်လိုက်မယ်ပေါ့နော် software လေးဖွင့်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ plan document ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးပါမယ်အခုဒါဆိုရင်ကျွန်တော်တို့က Microsoft Word software လေးကျွန်တော်တို့ဖွင့်ပြီးသွားပြီပေါ့နော် Microsoft Word software ဖွင့်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီနေ့ပြုလုပ်မဲ့သင်ခန်းစာလေးက Microsoft Word ထဲမှာ Certificate Design လေးတစ်ခုဖြစ်အောင်ဖန်တီးမှာဖြစ်တဲ့အတွက်ကျွန်တော်တို့အရင်ဆုံးစာရွက် site တွေကျွန်တော်တို့ပြင်ပေးမယ်ကျွန်တော်တို့က Certificate Design ကိုဒီ A4 စာရွက်နဲ့ print ထုတ်မှာဖြစ်တဲ့အတွက် A4 စာရွက် site လေးကျွန်တော်တို့အရင်ဆုံးချိန်ပေးမယ်ပေါ့နော်ပြီးရင်ကျွန်တော်တို့ကစာရွက်ကိုဒီအလဲလိုက်အနေထားလေးကျွန်တော်တို့ထားမယ်ပေါ့ကိုထားခြင်းတဲ့ပုံစံလေးတွေကိုကျွန်တော်တို့အရင်ပြင်ပေးမယ်ဒါကြောင့်ကျွန်တော်တို့ကဒီမှာ၄ရောက်တက်တဲ့ကိုကျွန်တော်တို့ဝင်မယ် site ဆိုတဲ့နေရာလေးမှာကျွန်တော်တို့ A4 စာရွက်လေးကိုကျွန်တော်တို့ရွေးထားလိုက်မယ်ပြီးရင် orientation ဆိုတဲ့နေရာမှာ landscape ဆိုတာလေးကိုရွေးထားလိုက်တယ်ဆိုရင်ကျွန်တော်တို့စာရွက်ကအလဲလိုက်အနေထားလေးနဲ့ကျွန်တော်တို့ A4 စာရွက်လေးတစ်ရွက်ကျွန်တော်တို့ရလာပြီဖြစ်ပါတယ်ကျွန်တော်တို့ဒီလိုမျိုးရွေးပြီးသွားပြီဆိုရင်ကျွန်တော်တို့ certificate design နဲ့မှာကျွန်တော်တို့ဘေးပေါင်ကနုတ်လေးတွေကျွန်တော်တို့ထည့်ပေးရမယ်ဘေးပေါင်ကနုတ်ကိုအလွယ်တကူကျွန်တော်တို့ Microsoft Word ထဲမှာပါတဲ့ ready ပါတဲ့ကနုတ်ပေါင်လေးတွေကျွန်တော်တို့ထည့်လို့ရပါတယ်ဒါကိုကျွန်တော်တို့ကဘယ်ထဲကနေပြီးတော့ထည့်လို့ရလဲဆိုရင် design တက်ထဲကနေပြီးတော့မှကျွန်တော်တို့ page border ဆိုတဲ့ထဲကိုဝင်ပေးရပါမယ်design တက်ထဲကနေပြီးတော့ကျွန်တော်တို့ page border ဆိုတဲ့ထဲကိုဝင်လိုက်တယ် page border ထဲမှာဆိုရင်ကျွန်တော်တို့ဒီအောက်ဆုံးမှာ ARTR ဆိုတဲ့နေရာလေးရှိတယ်ဒီရဲ့နေရာလေးထဲမှာကျွန်တော်တို့ကိုကြိုက်နှစ်သက်တဲ့ကနုတ်ပေါင်လေးတွေကျွန်တော်တို့ရွေးမယ်ပေါ့နော် scroll bar လေးနဲ့ကျွန်တော်တို့အောက်ထိကျွန်တော်တို့ဆွဲလိုက်မယ်ဒီထဲမှာကျွန်တော်တို့ကနုတ်ပန်းပေါင်လေးတွေကျွန်တော်တို့အများကြီးပဲပါပါတယ်ဒီထဲကနေပြီးတော့မှကိုကြိုက်နှစ်သက်တဲ့ကနုတ်ပန်းပေါင်လေးတစ်ခုခုကိုကျွန်တော်တို့ရွေးချယ်ပြီးတော့မှအသုံးပြုလို့ရတယ်အခုကျွန်တော်ကတော့ဒီပုံစံလေးကိုကြိုက်တဲ့အတွက်ဒီရဲ့ပုံစံလေးကိုကျွန်တော်တို့ရွေးလိုက်တယ်ပေါ့နော်ပြီးရင်ကျွန်တော်တို့ကဒီရဲ့ဘောင်ကနုတ်ကာလာလေးကိုကျွန်တော်တို့ဒီမှာကိုကြိုက်တဲ့ကာလာပုံစံလေးကျွန်တော်တို့ရွေးချယ်ပြီးတော့မှအသုံးပြုလို့ရသေးတယ်ပြီးရင်ဒီရဲ့ white ဆိုတဲ့နေရာလေးမှာလည်းဒီရဲ့ကနုတ်ပုံလေးကိုကျွန်တော်တို့အကြီးအသေး size အကြီးအသေးကျွန်တော်တို့ချိန်လို့ရပါသေးတယ်เนาะချိန်ချင်တော့ကျွန်တော်တို့ချိန်မယ်ပေါ့အခုလောလောဆယ်ကျွန်တော်တို့30လောက်ထားကြည့်လိုက်မယ်ပြီးပြီဆိုရင်ကျွန်တော်တို့ okay ဆိုပြီးတော့ပေးလိုက်မယ်အခုဒါဆိုရင်ကျွန်တော်တို့ကနုတ်ပန်းပေါင်လေးတစ်ခုကျွန်တော်တို့ရလာပါပြီဒီထဲမှာကျွန်တော်တို့ certificate ထဲမှာရေးချင်တဲ့စာလေးတွေကျွန်တော်တို့ရေးပေးဖို့လိုတယ်စာတွေရေးဖို့ရာအတွက်ဟုတ်တဲ့ထဲကိုဝင်မယ်ပေါ့နော်အခုလောလောဆယ်ကျွန်တော်တို့ဒီမှာစာကကာစာကဘဲဘက်ဘေးလေးမှာကျွန်တော်တို့ရောက်နေတယ်စာရဲ့ကာစာကိုကျွန်တော်တို့က lesson center မှာထားချင်တာဖြစ်တဲ့အတွက်ဟုတ်တဲ့ထဲကနေပြီးတော့ paragraph group တွေကနေပြီးတော့ center ကိုကျွန်တော်တို့ရွေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့စာတွေက lesson center ကိုရောက်သွားမှာဖြစ်ပါတယ်ဒီထဲမှာကျွန်တော်တို့စာတွေရေးလိုက်မယ် certificate ဆိုပြီးတော့ရေးလိုက်မယ်ပေါ့နော် CERTIFICAT certificate ဆိုပြီးတော့ရေးလိုက်မယ်သူ့ကိုကျွန်တော်တို့ကတခါတည်း font စလုံးလေးတွေ font စလုံး design လေးတွေကျွန်တော်တို့ချိန်ခဲ့မယ် font size တွေကျွန်တော်တို့ချိန်ခဲ့မှာပေါ့နော်သူကကျွန်တော်တို့ certificate ဖြစ်တဲ့အတွက် font size ကိုကျွန်တော်တို့ဒီလောက်အနေထားမှာထားလိုက်မယ်ပြီးရင်သူ့ကိုကျွန်တော်တို့က Soji Web font အသုံးမပြုဘူးကျွန်တော်တို့ပြည်တော်စု font design ထားကြည့်လိုက်မယ်အခုဒါဆိုရင်ဒီလိုပုံစံဖြစ်ပြီပေါ့နော်certificate ဆိုပြီးကျွန်တော်တို့ဒီလိုပုံစံပြရပြီသူ့ကိုကျွန်တော်တို့က color အရောင်လေးဖြည့်ပြောင်းခဲ့လိုက်မယ်ဒီထဲကနေပြီးတော့ကျွန်တော်တို့ဒီအရောင်လေးထားခဲ့လိုက်အခုဒါဆိုရင်ကျွန်တော်တို့ဒီလိုမျိုးပုံစံလေးကျွန်တော်တို့ရပြီပေါ့under လေးခောက်လိုက်မယ် under ခောက်ပြီးသွားပြီဆိုရင်နောက်ထပ်ကျွန်တော်တို့ဒီကိုရေးချင်တဲ့စာလေးတွေထပ်ဆက်ပြီးတော့ကျွန်တော်တို့ရေးမယ်ပေါ့နော်compilation ဆိုပြီးရေးလိုက်မယ် PL DN compilation ပေါ့နော်ဒါလေးကိုလည်းကျွန်တော်တို့ကfont စလုံးလေးတွေကျွန်တော်တို့ပြောင်းလဲမယ်သူ့ကိုကျွန်တော်တို့ကfont design ကိုဒီထဲကနေပြီးတော့ကျွန်တော်တို့ဒီနည်းနည်းလေးလှမဲ့ font လေးတွေပြောင်းလိုက်မယ်ပေါ့နော်ဒါတွေအကုန်လုံးကကျွန်တော်တို့ပြီးမှအကုန်လုံးစာတွေအကုန်လုံးရေးပြီးမှပြောင်းလို့လည်းရတယ်เนาะအခုတစ်ခါတည်းပြောင်းလဲရတယ်ကျွန်တော်ကတော့အခုဒီမှာတစ်ခါတည်းပြောင်းလိုက်ပါမယ်ဒီထဲကနေပြီးတော့ဖောင်လေးရှာလိုက်မယ်ဒီဖောင်လေးကျွန်တော်တို့ကြိုက်တယ်ပေါ့เนาะဒါလေးကျွန်တော်တို့ပြောင်းလိုက်မယ်ပြီးရင်သူ့ကိုစလုံး font size ကိုနည်းနည်းလေးသေးလိုက်မယ်ပေါ့အခုဒါဆိုရင်ဒီလိုပုံစံလေးကျွန်တော်တို့ရသွားပါပြီပြီးရင်ကျွန်တော်တို့ enter လေးနှစ်ချက်ခောက်မယ်ဒီထဲမှာကျွန်တော်တို့နာမည်လေးရေးလိုက်
အခုဒီမှာဒီနာမည်လေးကိုကျွန်တော်တို့ကနာမည်ကရိုးရိုးလေးပဲရေးချင်တာဖြစ်တဲ့အတွက်သူ့ကိုတော့ကျွန်တော်တို့ကပြည်တော်စုဖောင်းနေပဲပြန်ပြီးတော့ရေးလိုက်မယ်အခုဒါဆိုရင်နာမည်လေးကဒီပုံစံလေးကျွန်တော်တို့ရပြီပေါ့နော်ပြီးရင်ကျွန်တော်တို့အတားလေးခောက်လိုက်မယ်နောက်ထပ်ကျွန်တော်တို့စာရီဆက်ပြီးတော့မှရေးလိုက်ပါဦးမယ် this CR DIFY this certified thatတောင်ခွင်းလေးရေးလိုက်မယ်ပြီးရင်ကျွန်တော်တို့ကကိုမြင့်ဆောင်ဝါဒနာနိုင်ဒီနေ့တော့လေးမှာချထားလိုက်ပါတော့เนาะကျွန်တော်တို့အခုဒီမှာစတာလေးရဲ့ computer physics club เนาะကျွန်တော်တို့အခုဒီမှာဒီ certificate ထဲမှာကိုထည့်ချင်တဲ့စာလေးတွေကျွန်တော်တို့ရေးလိုက်တယ်အခုဒီစာလေးကိုလည်းကျွန်တော်တို့ကဖောင်းပုံစံလေးတွေကျွန်တော်တို့ပြောင်းလိုက်မယ်သူ့ကိုတော့ကျွန်တော်တို့ကဘိုးလေးဖြုတ်ခဲ့လိုက်မယ်ပြီးရင်ကျွန်တော်တို့စလုံးဖောင်းဆိုင်လေးကိုကျွန်တော်တို့သေးလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာစလုံးဒီစာကြောင်းတစ်ကြောင်းနဲ့တစ်ကြောင်းကြားကွာဝေးတားကြီးကျဲနေတဲ့အတွက်ကျွန်တော်တို့ကြည့်လို့မကောင်းဘူးသူ့ကိုကျွန်တော်တို့ line space လေးချိန်ပေးမယ် paragraph တွေကနေပြီးတော့ကျွန်တော်တို့ line space option ထဲကနေပြီးတော့ဝင်ပြီးတော့ချိန်ပါမယ်အခုလောလောဆယ်ကျွန်တော်တို့က 1.08 ဖြစ်နေတယ်ဒါကိုကျွန်တော်တို့က 0.8 အနေထားလောက်လေးပဲထားကြည့်လိုက်မယ် okay ပေးလိုက်ဒါဆိုရင်သူကစလုံးလေးရနည်းနည်းလေးတကြောင်းနဲ့တကြောင်းကွာဝေးလေးကချုပ်သွားမှာဖြစ်ပါတယ်အခုဒါဆိုရင်ကျွန်တော်တို့ဒီမှာ certificate ထဲမှာကိုရေးကျင်တဲ့စာလေးတွေလည်းကျွန်တော်တို့ကရေးပြီးသွားပြီပေါ့နော်ကိုထည့်ချင်တဲ့ပေါင်လေးလည်းထည့်ပြီးသွားပြီဒီထဲမှာကျွန်တော်တို့ကဒီကိုရဲ့ဒီလုပ်ငန်းနဲ့ပတ်သက်တဲ့ logo ဓာတ်ပုံလေးကျွန်တော်တို့ထည့်ပေးရမယ်ဒါကြောင့်ဓာတ်ပုံတွေထည့်ချင်တာဖြစ်တဲ့အတွက်ကိုရဲ့ကွန်ပျူတာထဲမှာရှိတဲ့ဓာတ်ပုံတွေထည့်ချင်တယ်ဆိုရင် insert တက်ထဲကနေပြီးတော့ picture ဆိုတဲ့ထဲကိုကျွန်တော်တို့ဝင်ပေးမယ်ပြီးရင်ကျွန်တော်တို့ဒီမှာ logo လေးထည့်လိုက်မယ်ပေါ့နော် design ပို့တွေကနေပြီးတော့ဒီထဲကနေကျွန်တော်တို့ logo လေးထည့်လိုက်မယ်အခုဒီမှာ logo လေးရောက်လာပြီပေါ့နော်ဒါလေးကိုကျွန်တော်တို့ကအခုဒီမှာ in front of that ကျွန်တော်တို့ရွေးလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာသူ့ကိုဘေးထောင်လေးကနေပြီးတော့ကိုကြိုက်နေတတ်တဲ့အရွယ်အစားလေးကျွန်တော်တို့သေးလိုက်မယ်အခုဒီမှာဒီပုံဒီနာလေးမှာကျွန်တော်တို့ထားလိုက်မယ်เนาะအခုဒါဆိုရင်ဒီလိုပုံစံလေးရသွားပြီးရင်ကျွန်တော်တို့ကဒီနာမည်ရဲ့အောက်မှာမြေချောင်းလေးတားချင်တာဖြစ်တဲ့အတွက်ရှေ့လေးတစ်ခုထပ်ပြီးတော့ဆွဲလိုက်ပါအောင်မယ်ဒါတွေအကုန်လုံးကကျွန်တော်တို့ရှေ့မှာလည်းရှေ့သင်ခန်းစာတွေမှာလည်းအသေးစိတ်သင်ပြခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့ရှေ့တွေဆွဲချင်တဲ့ဆိုရင်ဘယ်ထဲကနေဝင်ဆွဲရမယ်ဆိုတာတွေကျွန်တော်တို့သိလောက်ပါပြီเนาะအခုဒီမှာရှေ့ထဲကနေပြီးတော့ကျွန်တော်တို့ line ချောင်းလေးဆွဲလိုက်မယ်ပြီးရင်ကျွန်တော်တို့က line ချောင်းလေးကိုဒီတန်တန်လေးဖြစ်အောင်ဆွဲချင်တာဖြစ်တဲ့အတွက်ရှစ်ကိုဖိပြီးတော့ကျွန်တော်တို့ဆွဲလိုက်မယ်အခုဒါဆိုရင် line ချောင်းလေးရပြီသူ့ကိုကျွန်တော်တို့ကဒီ color လေးထားမယ်ပြီးရင် shade outline မှာကျွန်တော်တို့ line ချောင်းလေးကိုနည်းနည်းလေးထူပေးလိုက်မယ် weight တဲကနေပြီးတော့အခုဒီမှာပေါ့နော်ဒီလိုမျိုးလေးထားလိုက်မယ်သူ့ကိုကျွန်တော်တို့က outline အရောင်လေးကိုလည်းဒီရဲ့ color လေးပဲထားလိုက်မယ်ကျွန်တော်တို့ပြီးရင်ဒီအောက်မှာလက်မှတ်ထိုးဖို့ရာအတွက် shade တစ်ခုထပ်ဆွဲလိုက်မယ်နောက်တစ်ခုထပ်မဆွဲတော့ဘဲနဲ့အခုလက်ရှိဆွဲပြီးသားအချိန်လေးကို copy ပွားမယ်သူ့ကိုဆက်လက်ပေးထားမယ် control လေးကိုလက်ကဖိပြီးရင်ကျွန်တော်တို့မောက်ရဲ့လက်ကလေးနဲ့ဖိဆွဲလိုက်တဲ့ဆိုရင်ကျွန်တော်တို့ copy ပွားသွားတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်အခုဒါဆိုရင်ကျွန်တော်တို့ဒီမှာရပြီပေါ့နော်ချိန်လေးတစ်ခုရပြီပြီးရင်ကျွန်တော်တို့သူ့ရဲ့ဒီအောက်မှာစာရီထပ်ပြီးတော့မှရေးချင်တာဖြစ်တဲ့အတွက်ကျွန်တော်တို့တက်ပေါက်လေးခေါ်ပေးမယ်တက်ပေါက်လေးကိုကျွန်တော်တို့ format ထဲကနေပြီးတော့အခုဒီမှာ shade ထဲကနေပြီးတော့မှတက်ပေါက်ဆိုတာလေးနဲ့လည်းကျွန်တော်တို့ခေါ်လို့ရပါအခုဒီမှာကျွန်တော်တို့ဒီကနေပြီးတော့ဒီဆက်လက်လေးပေးလိုက်မယ်ပြီးရင်ဒီထဲမှာကျွန်တော်တို့စာရီရေးလိုက်မယ်ထားလိုက်ပါတော့เนาะကျွန်တော်တို့ဒီလိုမျိုးလေးရေးလိုက်မယ်ဒါလေးကိုကျွန်တော်တို့ကပေါ်တင်မယ် super subscribe လုပ်လိုက်မယ်ပြီးရင်ကျွန်တော်တို့သူ့ကိုအလဲစတာလေးမှာချိန်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီလိုမျိုးရလာပြီပေါ့ရှားတဲ့အခါမှာကျွန်တော်တို့သူ့ရဲ့
ဒီတက်ပေါက်လေးရဲ့ဘေးပေါင်စတုပ်ကာလာကြီးကျွန်တော်တို့ဝင်နေတယ်ဒါတွေကိုကျွန်တော်တို့ကဖြောက်ချင်တယ်ဆိုရင်သူ့ရဲ့ဘာရန်လေးမှာကလစ်တစ်ချက်နှိပ်မယ်ပြီးရင် format ဆိုတဲ့အထဲကိုဝင်မယ်ကျွန်တော်တို့ကအခုဒီမှာသူ့ရဲ့ shape ဘေးပေါင်ကလနာအယောင်ကိုဖြုတ်ချင်တာဖြစ်တဲ့အတွက် shape outline ဆိုတဲ့ထဲကိုသွားမယ် no outline ဆိုတော့ထားလိုက်လို့ဆိုရင်ကျွန်တော်တို့ဒါပြုတ်သွားပြီပေါ့နော်ဒီထဲမှာကျွန်တော်တို့ကဒီ font ပုံစံနေမကြိုက်ဘူးပြန်ပြီးတော့ပြင်ချင်တယ်ဆိုရင်လည်း select မှတ်မယ် font တက်ထဲကနေပြီးတော့ font group တွေကနေပြီးတော့ကျွန်တော်တို့ပြည်တော်စု font design လေးပဲကျွန်တော်တို့ထားလိုက်မယ်ဒီလိုမျိုးလေးတွေထားမယ်ပြီးရင် line spacing မှာလည်းကျွန်တော်တို့စာကြောင်းတစ်ကြောင်းနဲ့တစ်ကြောင်းအကွာဝေးကျွန်တော်တို့ထပ်ပြီးတော့ချိန်လို့ရတယ်ဒီတခါကျွန်တော်တို့က 0.7 လောက်လေးပဲကျွန်တော်တို့ထားလိုက်မယ်အခုဒါဆိုရင်ခုလိုပုံစံလေးကျွန်တော်တို့ရသွားပြီဒီလိုပုံစံလေးရသွားပြီသူတို့တွေရဲ့ color တွေကျွန်တော်တို့ပြန်ပြီးတော့မှပြင်ချင်တယ်ဆိုရင်လည်း color တွေကိုကျွန်တော်တို့ပြောင်းလဲလို့ရသေးတယ်နော်အခုပြီးရင်ဒီနားလေးမှာလည်းကျွန်တော်တို့ဒီ certificate ပေးတဲ့ရက်စွဲလေးကိုကျွန်တော်တို့ထည့်ချင်တာဖြစ်တဲ့အတွက်သူ့ကိုလည်း insert တက်ထဲကနေပြီးတော့ရှိတ်ထဲကနေပြီးတော့တက်ပေါက်လေးခေါ်မယ်ဒီနားလေးမှာကျွန်တော်တို့ကဘယ်ရက်မှာပေးတယ်ဆိုပြီးတော့ကျွန်တော်ရေးမယ်ပေါ့နော်အောက်တိုဘာလထားပါတော့20ရက်2020နှစ်ပေါ့နော်ဒီလိုမျိုးလေးကျွန်တော်တို့ရေးလိုက်သူ့ကိုလည်းကျွန်တော်တို့က font size font စလုံးတွေကျွန်တော်တို့ပုံစံတွေချိန်ရင်လည်းကျွန်တော်တို့ချိန်လို့ရတယ်အခုဒီမှာဒီထဲကနေပြီးတော့ပြည်အောင်စုဖောင်မဲ့ထားလိုက်မယ်ပြီးရင်ကျွန်တော်တို့ line spacing မှာ 0.5 လောက်ကျွန်တော်တို့ထားလိုက်မယ် 0.5 ကျွန်တော်တို့များသွားပြီเนาะကိုဒီမှာဒီထဲမှာကျွန်တော်တို့က 0.7 လောက်ထားလိုက်ရင်ကျွန်တော်တို့လွတ်သွားသူ့ကိုလည်းကျွန်တော်တို့က color ရောင်လေးကျွန်တော်တို့ထည့်လိုက်မယ်ဒီရောင်လေးထည့်လိုက်ဘေးပေါင်ကာလာကြီးကျွန်တော်တို့ပါနေသေးတယ်သူ့ရဲ့ဘေးပေါင်ကာလာလေးကိုဖြောက်မယ်သူ့ပေါ်မှာ click တစ်ချက်နှိပ်မယ် format ထဲကနေပြီးတော့ shape outline ဆိုတဲ့ထဲကနေ no outline ဆိုတာနဲ့ကျွန်တော်တို့ဖြောက်လိုက်ရင်ဘေးပေါင် color လေးလည်းကျွန်တော်တို့ပြောက်သွားပြီเนาะအခုဒါဆိုရင်ကျွန်တော်တို့က certificate design လေးတစ်ခုကျွန်တော်တို့ဒီရနေပြီပေါ့ဒါပေမဲ့ရတဲ့အခါမှာကျွန်တော်တို့ဒီမှာစလုံးတွေရဲ့အောက်မှာကျွန်တော်တို့နေအောင်မြင်းချောင်းတွေပါနေတဲ့အတွက်သူတို့တွေကိုကျွန်တော်တို့ဘာလုပ်ပေးရမလဲ spelling စစ်ပေးရမယ်เนาะ spelling စစ်မှာဖြစ်တဲ့အတွက် review တက်ထဲကိုဝင်မယ် spelling ရဲ့ grammar ဆိုတဲ့ထဲကနေပြီးတော့မှကျွန်တော်တို့အခုဒီမှာ ignore all အကုန်လုံးလုပ်မယ်ပေါ့เนาะ ignore all အကုန်လုံးကျွန်တော်တို့လိုက်ပြီးတော့လုပ်လိုက်တယ်ဆိုရင်ကျွန်တော်တို့ဒီမှာအနေရောင် line ချောင်းလေးတွေလည်းကျွန်တော်တို့မပါတော့ဘူးပေါ့ပြီးရင်ကျွန်တော်တို့ကအခုဒီမှာ certificate လေးတစ်ခုတော့ကျွန်တော်တို့ကရလာပြီပေါ့เนาะဒီနားလေးမှာကျွန်တော်တို့ကဒီဓာတ်ပုံကပ်ဖို့ရာအတွက်shape ဒီ၄တောင်းကွက်လေးတစ်ခွက်ကျွန်တော်တို့ထပ်ပြီးတော့ဆွဲလိုက်အောင်မယ်၄တောင်းခွက်လေးဆွဲချင်တာဖြစ်တဲ့အတွက် insert တက်ထဲကနေပြီးတော့ shape ထဲမှာကျွန်တော်တို့ rectangle shape လေးယူမယ်ပြီးရင်ကျွန်တော်တို့ဆွဲလိုက်မယ်ဒီ၄တောင်းခွက်လေးကိုကျွန်တော်တို့ကတစ်လက်မှပတ်ချလဲလောက်လေးပဲကျွန်တော်တို့ထားချင်တယ်ဆိုရင်သူ့ကိုကျွန်တော်တို့က size အတိအကျသတ်မှတ်ပေးလို့ရတယ်ပေါ့နော်အခုဒီမှာသူ့ရဲ့၄တောင်းခွက်လေးကိုဆက်လက်ပေးထားမယ်ပြီးရင်ကျွန်တော်တို့က format ထဲကနေပြီးတော့ size ဆိုတဲ့နေရာလေးမှာကျွန်တော်တို့ကတစ်လက်မှစီထားချင်တာဆိုရင်ပြီးရင်ကျွန်တော်တို့ဒီမှာအမြင့်ကတစ်လက်မှအကျယ်ကတစ်လက်မှပေါ့เนาะပြီးရင်ကျွန်တော်တို့အတားလေးခောက်လိုက်မယ်ဆိုရင်ဒီကောင်လေးကကျွန်တော်တို့တစ်လက်မှပတ်ချလဲ၄တောင်းခွက်လေးကျွန်တော်တို့ရလာမှာဖြစ်ပါတယ်သူ့မှာကျွန်တော်တို့ကအပြာရောင်ကာလာကြီးဝင်နေတယ်ရှေ့ကာလာတွေဖြောက်ချင်တာဖြစ်တဲ့အတွက် shape face ဆိုတဲ့ထဲကနေပြီးတော့ကျွန်တော်တို့ကာလာကို no color ထားမယ် outline ဆိုတဲ့နေရာမှာကျွန်တော်တို့ outline လေးထည့်ခဲ့လိုက်မယ်ပြီးရင် outline နည်းနည်းလေးထူလိုက်မယ် weight ထဲကနေပြီးတော့ကျွန်တော်တို့နည်းနည်းလေးကျွန်တော်တို့ထူလိုက်မယ်ပေါ့เนาะအခုဒါဆိုရင်ကျွန်တော်တို့ certificate လေးတစ်ခုကျွန်တော်တို့ရသွားပါเนาะအခုဒါဆိုရင်ကျွန်တော်တို့ဒီမှာ certificate လေးတစ်ခုကျွန်တော်တို့အလွယ်တကူကျွန်တော်တို့လုပ်လို့ရသွားပါပြီဒီရဲ့နီလန်လေးအတိုင်းကျွန်တော်တို့လိုက်ပြီးတော့မှဒီပုံစံ design မှာမဟုတ်ဘူးကိုကြိုက်နှစ်သက်တဲ့ကနုတ်ဖောင်လေးတွေကျွန်တော်တို့ရွေးမယ်ပြီးရင်ကျွန်တော်တို့ကဒီမှာကိုကြိုက်နှစ်သက်တဲ့စလုံးဖောင် design လေးတွေကျွန်တော်တို့ချိန်မယ်ပေါ့နော်ဒါကတော့ကျွန်တော်ကဒီနမူနာအနေနဲ့အလွယ်တကူလုပ်ပြပေးတာဖြစ်တဲ့အတွက်ဖောင်ပုံစံလေးတွေကျွန်တော်တို့လှချင်မှလည်းလှလိမ့်မယ်ကိုကိုယ်တိုင်ပြန်ပြီးတော့လေ့ကျင့်တဲ့အခါမှာကိုကြိုက်နှစ်သက်တဲ့ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့ font design အလှတွေကျွန်တော်တို့ထည့်ပြီးတော့မှအသုံးပြုလို့ရတယ်ထည့်ပြီးတော့မှဆွဲလို့ရတယ်ပေါ့နော်ကိုကြိုက်တဲ့ font ပုံစံလေးတွေချိန်မယ်ကိုကြိုက်တဲ့ color လေးတွေကျွန်တော်တို့ထည့်ပြီးတော့မှဆွဲမယ်ပေါ့ဒီလိုမျိုးလေးကျွန်တော်တို့ certificate design လေးတစ်ခုဖြစ်အောင်ဖန်တီးလို့ရပါတယ်ဒီသင်ခန်းစာလေးကိုကျွန်တော်တို့နားလည်လောက်မယ်လို့ထင်ပါတယ်ဒါလေးကိုကိုယ်တိုင်လက်တွေ့ပြုလုပ်ကြည့်ပေးပါလက်တွေ့ certificate လေးတစ်ခုဖြစ်အောင်ဖန်တီးကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီအမှန်တကယ်တက်မြောက်သွားပြီဆိုရင်လည်းဒီသင်ခန်းစာရဲ့ comment လေးမှာ DOND dance ဆိုပြီးတော့မှရေးခဲ့ပေးပါပြီးရင်ကျွန်တော်တို့ကိုလေ့ကျင့်ထားတဲ့
certificate ပုံလေးကိုလည်း screenshot ရိုက်ပြီးတော့မှဒီသင်ခန်းစာရဲ့ comment လေးမှာမှတ်ပေးပါခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ